ကျွန်တော်အခုရောက်ရှိနေတာကတော့မန္တလေးတိုင်းဒေသကြီးပကံရှင်းအောင်အရင်ချင်းမှုအမွေနယ်များရှိရာပကံမြို့တော်ကိုပဲဖြစ်ပါတယ်ကျွန်တော်နဲ့အတူပကံမှာရှိတဲ့စိုးမင်းကြီးဖះကိုလိုက်ပါဖူးမြော်ဖို့အတွက်အားလုံးကိုဖိတ်မှန်တကပြုလိုက်ရပါတယ်ခင်ဗျာယခုမြင်တွေ့ရတဲ့စိုးမင်းကြီးဖះကို AD 1185 ခုနှစ်မှာစိုးမင်းကြီးမှတည်ထားကိုးကွယ်ခဲ့ခြင်းပဲဖြစ်ပါတယ်ပစ္စယအစင်စင်ပေါ်တည်သောဇေဒီအမျိုးအစားဖြစ်ပြီးတော့အရင်ကဒီပစ္စယအစင်စင်တိုင်းမှာပေါ့နော်လှပတဲ့စင်ကွင်းများရှိတော်လဲယခုအခါတော့အနေအကျဉ်းပဲရှိပါတော့တယ်ခိုးထုတ်ပုံရတယ်လို့လည်းထင်ရပါတယ်ပေါ့နော်တချို့တွေဒီရှေးအောင်အမွေနှစ်တွေကိုခိုးယူခံရတာလည်းပါပါတယ်စိုးမင်းကြီးဖះရဲ့ဖះအမှတ်ကတော့1148မြင်းဆောင်61ဖြစ်ပါတယ်နောက်ပြီးထူးခြားတာကပေါ့နော်ပကံမှာစိုးမင်းကြီးဖះလိုမျိုးတခြားဇေဒီအတုပမရှိပါဘူးဒီပစ္စယအစင်စင်ပေါ်တည်ထားတဲ့ဖះဆိုပြီးဤစိုးမင်းကြီးဖះတာတစုတည်းရှိပါတယ်ဒါကြောင့်ပကံကိုရောက်ခဲ့မယ်ဆိုရင်ဒီတစုတည်းရှိတဲ့အနုပညာပိတုကလက်ရာတွေနဲ့ပြည့်နှက်နေတဲ့စိုးမင်းကြီးဖះကိုတွားရောက်လေ့လာဖူးမြော်ကြောဖို့အတွက်ကျွန်တော်တိုက်တွန်းနှိုးဆော်အပ်ပါတယ်ဖះပတ်လည်မှာဆိုရင်ပေါ့နော်နတ်လူစတဲ့ပုံများကုန်းတရဝရေတရဝတို့ဤပုံများနဲ့လွန်စွာမှလှပစွာပြုလုပ်ထားသောစင့်တုပ်ပုံချက်ရှေးဟောင်းလက်ရာများကိုတွေ့မြင်ခံစားရမှာပဲဖြစ်ပါတယ်ခင်ဗျာပြီးတော့စိုးမင်းဖះရဲ့ရှေ့မှာရှိတဲ့စိုးမင်းကြီးအုတ်ကျောင်းဟာဆိုရင်လေပကံမှာဓာတ်ပုံရိုက်လို့အရန်လှတဲ့အုတ်ကျောင်းတစ်ခုဖြစ်ပါတယ်ပကံရဲ့နေဝင်စည်းစာချိန်ကိုလည်းတွားရောက်ကြည့်ရှုလို့ကောင်းတဲ့အုတ်ကျောင်းတစ်ခုလည်းဖြစ်ပါတယ်စိုးမင်းကြီးဟာဆိုရင်စိုးမင်းကြီးဖះနဲ့အတူစိုးမင်းကြီးအုတ်ကျောင်းကိုလည်းတည်ထားကိုးကွယ်ခဲ့ပါတယ်အကယ်လို့ကျွန်တော်ရဲ့ဘေးရင်ပိသက်များဆို၎င်းကျွန်တော်အကောင့်အားပေးနေတဲ့ပိသက်များဆို၎င်းပကံဒေတာကိုရောက်ရှိခဲ့မယ်ဆိုရင်ပကံမှာဤကဲ့သို့လက်ရာတဆူတဲ့ဖြစ်ထင်ရှားတဲ့စိုးမင်းကြီးဖះကိုတွားရောက်လေ့လာဖူးမြော်ကြောနိုင်စေဖို့အတွက်ကျွန်တော်ဤစီစဉ်လေးကိုရိုက်ကူးတင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါတယ်ဖះကိုကျွန်တော်အပင်ပန်းခံပြီးတပတ်တိတိပေါ့နော်ကိုယ်တိုင်လမ်းလျှောက်ပြီးတော့အေးစစ်စစ်ရိုက်ကူးတင်ဆက်ခဲ့တာဖြစ်တဲ့အတွက်မိတ်ဆွေအပေါင်းတို့အနေနဲ့ကိုယ်တိုင်ကိုကြပေါ့နော်ပကံကိုကိုယ်တိုင်ကိုကြစိုးမင်းကြီးဖះကိုတွားရောက်ဖူးမြော်ရတကယ်တို့ပတ်လဲရှုခင်းများနဲ့ခံစားဖူးမြော်နိုင်စေမှာပဲဖြစ်ပါတယ်ခင်ဗျာနောက်များမှာလည်းဤကဲ့သို့ဘူးတရရစီမဲ့ဇေဒီပထိုးများအကြောင်းတိမ်ကြောင်းကံများအကြောင်းမြန်မာတို့ရဲ့တမိုင်းဝင်ဘိတုကအဆောက်အဦများအကြောင်းကိုဆက်လက်ပြီးတော့ရိုက်ကူးတင်ဆက်သွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့အကောင့်လေးကို follow လုပ်ထားကြဖို့ကိုလည်းဒီနေရာကနေမြေတားရခန်းတိုက်တွန်းလို့ဆိုအပ်ပါတယ်ခင်ဗျာအကြည့်ရှုကြတဲ့သူများအားလုံးကိုဤကျမ်းမာကြီးစိတ်ချမ်းသာခြင်းတို့နဲ့ပြည့်စုံပြီးတော့ချမ်းသာကြွယ်ဝကနှလုံးစိတ်ဝမ်းအေးချမ်းကြတဲ့လူများဖြစ်ကြပါစေလို့နှုတ်ခွန်းဆက်တာရင်းနဲ့ကျွန်တော်ရဲ့ရိုက်ကူးတင်ဆက်နေတာလေးကိုဆက်လက်စောင့်မျှော်ကြည့်ရှုပေးကြပါအောင်ခင်ဗျာအားပေးကြတဲ့တယောက်ချင်းစီကိုရင်ထဲကနေလိုက်လဲကျေးဇူးအထူးပင်တင်ရှိပါတယ်ခင်ဗျာအမြတဲ့ဘဝချမ်းသာတဲ့ဘဝစီးစိမ်အားလုံးနဲ့အတူလူတိုင်းတရတဲ့ဘဝကိုပိုင်ဆိုင်နိုင်ကြစီရန်စိုးမင်းကြီးဖះကိုဖူးမြော်ရင်းနဲ့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ